ထောင်ချောက်ဆင်ဖန်ဆီးခဲ့တဲ့ကိစ္စတရားရုံးထဲမှာထွက်ဆိုခဲ့ရင်ဖန်ဆီးထောင်ချပြစ်မယ်ဆိုတာအစကတည်းကကြိုတည်ပြီးသားဖြစ်တယ်လို့ဒူရဲမူမိုးရံနိုင်ကပြောဆိုလိုက်ကြောင်းသူမိသားစုတွေကပြောပါတယ်လင်းဆက်အောင်သတင်းပေးပို့ထားပါရရှင်သူတို့ထောက်ဖားခံတယ်လို့ဆရာနေနေပြောယုံကြည်လို့ရတာဗျာမဟုတ်ဘူးခဏမလိုက်တယ်မှန်ပါပဲကိုယ်ခဏလေးပါခိုင်ပြင်းနေအင်းနင်ကြီးရွာရဲ့လူသက်မှုကိုဖော်ထုတ်သတင်းရေးသားခဲ့တဲ့ရိုက်တာသတင်းတော်နေရောက်ကိုရဲမှုချုပ်တင်ကိုကကနေထောင်ချောက်ဆင်ဖန်ဆီးခဲ့တာဖြစ်တယ်လို့ဝန်ခံထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရိုင်းနိုင်ကိုရဲစီကန်ထိန်းသိမ်းရေးဥပဒေနဲ့ထောင်နဲ့တနစ်ချပြီးအင်းစိန်ထောင်မှာပို့ထားပါတယ်မေလ2ရက်နေ့ကထောင်ဝင်စာတွေ့ပြီးပြန်လာခဲ့တဲ့ဒူရဲမှုမိုးရိုင်းနိုင်ရဲ့မိသားစုကတရားရုံးထဲမှာအဲ့ဒီလိုထွက်ဆိုခဲ့ရင်ထောင်ချခံရမယ်ဆိုတာအစကတည်းကသိထားတယ်လို့ပြောဆိုလိုက်ပါတယ်။သူစောစောတည်းကလည်းဒီလိုစဉ်းစားပြကြငါ့ကိုဒီဟာထွက်လို့စင်ငါ့ကိုထောင်ချရင်ကြမယ်ဆိုပြီးတော့ तू ကစဉ်းစားပြီးတာတဲ့အဲ့လိုပြောတယ်။ तू ဟာ तू တမိုင်း तू ရေးတာပေါ့နော် तू မှန်တာလုပ်တဲ့အတွက် तू ဟာကြောက်တတ်တယ်လို့လည်းမဟုတ်ဘူး तू ဘာဖြစ်ဖြစ်ဒီထောင်တစ်နှစ်ကြတဲ့ပုံမှာလည်း तू မကြောက်ဘူး။ငါမှန်တာလုပ်တာငါတမိုင်းငါရေးတာ။ငါမှန်တာလုပ်သားတဲ့အတွက်ငါမိသားစုလည်းဘာမှအငယ်အမငယ်နဲ့ပေါ့နော်သူကအဲ့လိုပြောပါတယ်ဟုတ်ဒူရဲမှုမိုးရနေတဲ့ပတ်သက်လို့မြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်ကလည်းလူ့ခွင့်ရေးထိခိုက်မှုမရှိအောင်ပြည်ထောင်စုဝန်ကြီးဌာနကိုစာပို့ပြီးအကြောင်းကြားထားတယ်လို့ပြောပါတယ်ဖမ်းဆီးထောင်ချခံထားရတဲ့ဒူရဲမှုမိုးရနေဟာရိုက်တာသတင်းတော်တွေကိုလုံခြုံရေးစာရွက်စာတမ်းတွေပေးခဲ့တာမဟုတ်ပေမဲ့အဲ့ဒီစာရွက်တွေကိုပေးဖို့အခိုင်ခံခဲ့ရတဲ့ဒုတကျက်နိုင်လင်းကိုတပ်တွေအနေနဲ့စစ်ဆေးပြီးရင်တော့ဒူရဲမှုမိုးရနေဟာအခွင့်အရေးတွေရလာနိုင်တယ်လို့ရှင်းနေဦးကြည်မြင့်ကပြောပါတယ်။အဲဒီစာရွက်စာတမ်းပေးတဲ့လူကတက်သေးစင်းမှာပါတဲ့ခါကျတော့သူ့ကိုတရားခံဘက်ကဝါလုံးနုပဲတရားခံဘက်ကရှေ့နေတွေကတည်တည်ချာချာအသေးစိတ်မေးလိုက်လို့ရှင်အမှန်တရားပေါ်သွားမှာပါ။အဲ့ဒါတော့လေ။အဲ့တော့အဲ့လိုဆိုလို့ရှိရင်လူရဲမှုမိုးရံနိုင်လို့လည်းပဲဒီအမှန်တရားကိုခံစား권ရမှာပါ။ဖန်ဆီးခံထားရတဲ့ရိုက်တာသတင်းတော်တွေကလည်းလူရဲမှုမိုးရံနိုင်တရားရုံးထဲမှာထွက်ဆိုသွားခဲ့တဲ့ကိစ္စကိုနိုင်ငံတော်အဆင့်ကနေစုံစမ်းစစ်ဆေးပေးဖို့လိုအပ်တယ်လို့ပြောဆိုထားပါတယ်။ဒူရဲမှုမိုးရံနိုင်ကိုအစိုးရဘက်ကဥပဒေအရာစီကမယုံကြည်ထိုက်တဲ့အသက်တွေအဖြစ်ကြီးညာပေးဖို့ရှောက်ထားခဲ့ပေမဲ့လည်းရန်ကုန်မြောက်ပိုင်းခရိုင်တရားသူကြီးကတော့မေလ9ရက်နေ့မှာဒူရဲမှုမိုးရံနိုင်ကိုဆက်လက်စစ်ဆေးသွားမယ်လို့ပြောဆိုထားပါတယ်ခင်ဗျာ။ကျွန်တော်ကလင်းဆက်အောင်ပါ